구세 요가 가괴 위성 BBE 위생진 이 비디오는 아동뷰미 BBE 묘사네 로통 로니미아디 우바마다 피파디 롱안 사우야미 윈댄미아이 롱종 무시지엔트 요가 피파지도지미 요가 구세 봉니 구다 무보무디 위 띨려도 BBE 묘사네 로통 로니고 ช่วยเชียร์ลูกอับปาดีกูเซโยกากาเกวิสุบีบีมิวซาอุบมาเนน่ากาดูมะโฮกาเกวเมมันเอ็นยี่เลชีปาโดยิสุคันโดนอกกาจูจีไนโดซาจิเกกงและเอซาจิเกแม็กซ์ดูมะโฮเอ็นไนตี้ไฟว์นะคองซีเซบิงกาบีบีวิสุวิสินมีเนียอีเปียนเซมูอุบมา BBE ဝိဆောင်ဝိဆင်မီနေရာတွင်သာရှိတင်သည့်ပစ္စည်းများကုလုံးပေါ်မှလက်တန်းစင်စည်းရေးစပွဲကုန်အရင်ဦးဆုံးBBE မဝိဆင်မီလက်ကင်ဖုန်းနာမည်ကနာယီနှင့်ဝိဆင်ထားသောလက်ဝတ်ရတနာပစ္စည်းများကိုချုပ်ပါစပင်းရှိပါကစညံ့သို့မဟုတ်ခေါင်းစီကျိုးဖြင့်စီထားပါစာကြည့်ကဲခုံးဝိဆင်ပါမယ် စာကြည့်ကဲကုန်းကိုပေါက်ပြဲရှိမရှိစစ်ဆေး၍ပုံမှန်အတိုင်းဝတ်ဆင်ရပါမယ်။လေပင်နောက်ကကြိုးကိုချီ၍ခါမကြိုးကိုချီပါ။ စပင်းကဝစ်စင်ပါမယ်စပင်းကကိုလုံးပေါ်မှန်နိုင်ကြည့်၍စပင်းဖုံးအောင်တေးချစွာဝစ်စင်ပါN95နှာခေါင်းစီးဝစ်စင်ပါမယ် နှာခေါင်းနှင့်ပါးစပ်လုံအောင်နှာခေါင်းစည်းကိုကိုယ်လုံးပေါ်မှန်တွင်ကြည့်၍စနေတကျတက်စင်ပါN95နှာခေါင်းစည်းကိုပုံတွင်ပြထားသည့်အတိုင်းကန်၍နှာခေါင်းနှင့်ပါးစပ်ကိုဖုံးရေးကင်ထားပါN95 Max တက်ရာတွင်အပေါ်ကျိုးကိုနရွက်ပေါ်တွင်ထား၍ရင်တက်ပါထို့နောက်အောက်ကျိုးကိုနရွက်အောက်တွင်ထား၍ကျိုးများကိုတင်းအောင်နေရာချပါ နှာခေါင်းရှိအနားသက်ကိုဖိပေးခြင်းဖြင့်မျက်နှာနှင့်အံဝင်ခွင်ကြားဖြစ်အောင်လုပ်ပါအဲတိုက်ဖြစ်မပြည့်စမ်းပါမဖြစ်သေးလျင်အဲတိုက်ဖြစ်သည့်အထိကျိုးပြန်တင်းခြင်းလုပ်ပေးပါအဲတိုက်ဖြစ်မှာနောက်ဆင့်များကိုဆက်သွားပါလိုအပ်ပါက Max အကြီးအသေးလဲလဲဝစ်ဆင်ပြီးအဲတိုက်ဖြစ်ဖြစ်ပြန်စမ်းပါကာကွယ်မျက်မှန်ဝစ်ဆင်ပါမယ် Rubber ကြိုးရှည်ကိုရော်ရဲခြင်းမရှိအောင်ချိန်ညှိပါကိုလုံးပေါ်မှန်နိုင်ကြည့်၍တေးချစွာတက်ဆင်ပါ ကာကွယ်မျက်မှန်အစာမျက်နှာအကာကိုတက်ဆင်နိုင်ပါတယ်လိုအပ်ပါကကာကွယ်မျက်မှန်နဲ့မျက်နှာအကာနှစ်ခုလုံးကိုတက်ဆင်ပါလက်အိတ်ဝစ်ဆင်ပါမယ်လက်အိတ်ကိုအပေါက်ပြဲရှိမရှိစစ်ဆေး၍ဝစ်ဆင်ပါစာကြည့်ကဲကောင်းဤလက်အပြားဖုံးအောင်လက်အိတ်ကိုလက်ကောက်ဝတ်အထိဝစ်ဆင်ပါ
နောက်ဆုံးတွင်မှန်ကန်စွာဝတ်ဆင်ထားခြင်းရှိမရှိကိုကိုယ်လုံးပေါ်မှန်၌စစ်ဆေးပါ။